ဒီနေ့မှာတော့အင်္ဂလိပ်စာကိုအလွယ်ကူဆုံးနဲ့ဘယ်လိုစတင်လေ့လာရမလဲဆိုတဲ့နည်းလမ်းလေးတွေကိုပြပြပေးသွားမှာဖြစ်ပါတယ်။တကယ်ချင်းတို့လည်းသိရတဲ့အတိုင်းပဲ online ပေါ်မှာဆိုရင်အင်္ဂလိပ်စာလေ့လာလို့ရတဲ့နေရာတွေကထောင်နဲ့တောင်းနဲ့ချီပြီးတော့ရှိနေပါတယ်။ဒီလိုမျိုးနေရာတွေများစွာရှိနေကြကြောင်းအင်္ဂလိပ်စာကိုစတင်လေ့လာမယ်ဆိုတဲ့သူတွေအနေနဲ့ကြတော့ဘယ်ကနေစပြီးတော့ဘယ်လိုလေ့လာရမလဲဆိုတာကိုဝေခွဲမြရတဲ့အခက်အခဲမျိုးတွေကြုံတွေ့နေရပါတယ်။ဒါကြောင့်လည်းဒီနေ့မှာတော့ကျမတို့ရဲ့ English Notebook Channel ကနေအင်္ဂလိပ်စာကိုအလွယ်ကူဆုံးနဲ့ဘယ်လိုစတင်လေ့လာလို့ရမလဲဆိုတဲ့နည်းလမ်းလေးတွေကိုပြပြပေးသွားမှာဖြစ်ပါတယ်။တကယ်လို့တငယ်ချင်းကသာဒီလိုမျိုးတွေကြုံတွေ့နေရတယ်ဆိုရင်တော့ဒီဗီဒီယိုလေးကတငယ်ချင်းအတွက်အထောက်အကူအများကြီးဖြစ်စေမှာဖြစ်တာကြောင့်ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်ရှင်။အလွယ်ဆုံးနဲ့အင်္ဂလိပ်စာကိုစတင်လေ့လာနိုင်ဖို့ဆိုရင်တော့ပထမဆုံးကိုယ့်ရဲ့အင်္ဂလိပ်စာ level ကိုသိထားဖို့လိုအပ်ပါတယ်။ English level ကို elementary အစပြုတဲ့အဆင့် beginner အခြေခံအဆင့် intermediate အလယ်အလတ်အဆင့်နဲ့ advanced အဆင့်မြင့်ဆိုပြီးတော့အကျဉ်းအဖြစ် level လေးကိုခွဲခြားလို့ရပါတယ်။လုံးဝအခြေခံကြတဲ့ elementary အဆင့်ကတော့အခုမှအင်္ဂလိပ်စာနဲ့စတင်ထိတွေ့မဲ့သူတွေကိုပြောတာပဲဖြစ်ပါတယ်။ beginner level ကတော့အင်္ဂလိပ်စာနဲ့ထိတွေ့မှုရှိပေမဲ့ grammar နဲ့ပတ်သက်ပြီးတော့လိုအပ်ချက်ရှိတာမျိုးတွေအင်္ဂလိပ်စာကိုပြောတဲ့နေရာမှာအမှားတွေများနေသေးတာမျိုးတွေကြုံတွေ့နေရတဲ့သူတွေကိုပြောချင်တာပဲဖြစ်ပါတယ်။ intermediate level ကတော့တစ်ဖက်လူကကိုယ့်ကိုအင်္ဂလိပ်လိုလာပြောရင်လည်းကောက်ကောက်နားလည်နိုင်တယ်။ကိုကလည်းပြန်ပြီးတော့အင်္ဂလိပ်လိုပြောဆိုဆက်ဆံနိုင်တယ်။ဒီလိုမျိုးအခြေအနေကိုပြောတာပဲဖြစ်ပါတယ်။ဒါပေမဲ့ပြဿနာတစ်ခုရှိတာကကြတော့ intermediate level သမားတွေကကိုကျွမ်းကျင်တဲ့နယ်ပယ်နဲ့ပတ်သက်ပြီးတော့ကောက်ကောက်ပြောဆိုနိုင်ကြပေမဲ့ကိုနားမလည်တဲ့နယ်ပယ်အသစ်တစ်ခုအကြောင်းကိုအင်္ဂလိပ်လိုပြောမယ်ဆိုရင်တော့အခက်အခဲတွေကြုံလာနိုင်တာမျိုးပေါ့။ advanced level ကတော့အင်္ဂလိပ်စာမှာတော်တော်ကိုကျွမ်းကျင်သွားပြီလို့ပြောလို့ရပါတယ်။အတန်ထွက်ပိုင်းတွေရော grammar ပိုင်းတွေရောအကုန်လုံးဒီပါမှာအင်္ဂလိပ်ဘာသာစကားကိုကြွကြွကြင်ကျင်နဲ့အသုံးပြုတတ်သွားတဲ့အနေအထားတစ်ခုကိုရောက်သွားတဲ့သူတွေကို advanced level သမားတွေလို့ပြောလို့ရပါတယ်။ကဲဒါဆိုရင်တော့တကယ်ချင်းတို့အနေနဲ့ကိုယ့်ရဲ့ English level ကိုအကျဉ်းအဖြစ်ခန့်မှန်းမိမယ်လို့မျှော်လင့်ပါတယ်။ဒါဆိုရင်အခုဆက်ပြီးတော့လုံးဝအခြေခံဖြစ်တဲ့ elementary အဆင့်ကနေ advanced အဆင့်ထိရောက်အောင် level တစ်ခုချင်းစီတိုင်းမှာဘယ်အရာတွေဦးစားပေးပြီးတော့လေ့လာရမလဲဆိုတာနဲ့ပတ်သက်ပြီးတော့မျှဝေပေးချင်ပါတယ်။ပထမဆုံး elementary level မှာဆိုရင်တော့အခုမှစပြီးတော့အင်္ဂလိပ်စာနဲ့ထိတွေ့ရမှာဖြစ်တဲ့အတွက်အင်္ဂလိပ်ဝေါ်ဟာရတွေဒီနေရာဖြင့် vocabulary တွေကိုလေ့လာသင်ပါတယ်။ vocabulary ဆိုတာက reading, writing, listening, speaking စတဲ့အင်္ဂလိပ်စာရဲ့ 4 skill ဘယ်နေရာမှာမဆိုအသုံးပြုရဖြစ်တဲ့အတွက်ကြောင့်လေ့လာဖို့လိုအပ်ပါတယ်နော်။ဒီလိုမျိုး vocabulary တွေကိုဘယ်နေရာကနေလွယ်လွယ်ကူကူလေ့လာလို့ရလဲဆိုတော့သချင်းတွေရုပ်ရှင်ကားတွေကနေလေ့လာလို့ရတယ်လို့တငယ်ချင်းတွေနဲ့ဂိမ်းကစားရတာကြိုက်တဲ့သူဆိုရင်လည်းဂိမ်းထဲမှာပါတဲ့စကားလုံးလေးတွေကတစ်ဆင့်စတင်ပြီးတော့အလွယ်တကူလေ့လာလို့ရပါတယ်။ဒီလိုမျိုးလေ့လာရင်းနဲ့ကိုကအင်္ဂလိပ်စာနဲ့ထိတွေ့မှုလည်းရှိသွားပြီး basic vocabulary လေးတွေကိုလည်းကိုကအနည်းနဲ့အများသိနေပြီဆိုရင်တော့ beginner level ကိုရောက်လာပြီလို့ပြောလို့ရပါတယ်။ beginner level မှာဆိုရင်တော့ basic grammar နဲ့ခုနကကိုလေ့လာထားတဲ့ basic vocabulary လေးတွေကိုပေါင်းစပ်ပြီးတော့အသုံးပြုတတ်အောင်ကြိုးစားရပါတော့မယ်။ဒါကြောင့် basic grammar ကိုစတင်ပြီးတော့လေ့လာဖို့လိုအပ်လာပါပြီရှင်။ဒီလိုမျိုးလေ့လာတဲ့အခါမှာ grammar ရဲ့အဓိကထောက်တိုင်ဖြစ်တဲ့ဝါစင်ကရှိမျိုးလို့ခေါ်တဲ့ 8 parts of speech ကိုစတင်ပြီးတော့လေ့လာစေချင်ပါတယ်။ 8 parts of speech အကြောင်းကိုလည်းဒီ channel ကနေဗီဒီယိုလေးတွေနဲ့ရှင်းပြပေးထားတာမျိုးရှိပါတယ်။ဒီဗီဒီယိုရဲ့ link ကိုလည်း YouTube ပေါ်မှာဆိုရင်တော့အောက်က description ထဲမှာထည့်ထားပေးပါမယ်။ Facebook မှာဆိုရင်တော့အပေါ်က caption မှာဒီဗီဒီယိုရဲ့ link ကိုတွေ့ရမှာပဲဖြစ်ပါတယ်။ငယ်ချင်းတို့အနေနဲ့ 8 parts of speech အကြောင်းကိုလေ့လာပြီးသွားပြီဆိုရင်တော့ဝါကြတွေတိဆောက်တတ်အောင်စတင်ပြီးတော့လေ့လာရတော့မှာဖြစ်ပါတယ်။ဒီလိုလေ့လာတဲ့အခါမှာလည်းအရင်ဆုံးလွယ်ကူရိုးရှင်းတဲ့ sentence structure တွေနဲ့စတင်ပြီးတော့လေ့လာသင်ပါတယ်။ဒီအကြောင်းနဲ့ဆိုင်တဲ့ဗီဒီယိုတွေကိုလည်းကျွန်တော်တို့ရဲ့ English Notebook Channel မှာတင်ထားပေးရဖြစ်တာကြောင့်တကယ်ချင်းအနေနဲ့ပြန်ပြန်မှန်လိုက်ပြီးတော့ရှာဖွေနေစရာမလိုပါဘူး။ပထမဗီဒီယိုလေးကတော့
အယိုးရှင်းဆုံးနီလန်းနဲ့ဝါကြတွေဘလို့တိဆောက်ရမလဲဆိုတဲ့နီလန်းတွေကိုပြပြထားတာပဲဖြစ်ပါတယ်။ဒုတိယဗီဒီယိုလေးကတော့အတိတ်အကြောင်းပြောချင်နေသူတွေအတွက်အလွယ်ကူဆုံးနဲ့ပြောလို့ရတဲ့နီလန်းလေးတွေကိုမျှဝေပေးထားတာတွေ့ရမှာဖြစ်ပါတယ်။တတိယဗီဒီယိုမှာဆိုရင်တော့ WILL well ကိုအသုံးပြုပြီးတော့ဝါကြတိဆောက်ပုံတွေကိုလေ့လာရမှာဖြစ်တယ်လို့bonus အနေနဲ့တော့ဒီသင်ခန်းစာဗီဒီယိုတွေမှာ speaking လေ့ကျင့်လို့ရတဲ့ section လေးတွေပါထည့်ပေးထားတာဖြစ်လို့ speaking တိုးတက်ချင်တဲ့လူငယ်တွေအတွက်လည်းဝင်ရောက်ပြီးတော့လေ့လာလို့ရပါတယ်။အခုပြပြခဲ့တဲ့ဗီဒီယိုလေးတွေရဲ့ link ကိုတော့ဗီဒီယိုရဲ့ description တို့ caption တို့စတဲ့နေရာတွေမှာရှာဖွေကြည့်ရှုလို့ရမှာပဲဖြစ်ပါတယ်။တကယ်ချင်းအနေနဲ့ဒီလိုမျိုး basic grammar နဲ့ vocabulary တွေကိုချိတ်ဆက်ပြီးတော့တည်တည်ချာချာအသုံးပြုတတ်ပြီးဆိုရင်တော့ intermediate level သင်ခန်းစာတွေကိုလေ့လာဖို့လိုအပ်လာပါပြီ။ intermediate level မှာဆိုရင်တော့အဓိကအားဖြင့် speaking နဲ့ listening ကိုဦးစားပေးပြီးတော့လေ့ကျင့်ဖို့လိုအပ်ပါတယ်။ကိုပြောတာကိုသူများနားလည်အောင်သူများပြောတာကိုကိုနားလည်အောင်ဒီလိုမျိုး communication ပို့ပြီးတော့အောင်မြင်စေဖို့အတွက်ဆိုရင်တော့ speaking နဲ့ listening ကိုများများလေ့ကျင့်ပြီးဖို့လိုအပ်ပါတယ်။ speaking နဲ့ listening ကို speaking partner နဲ့အတူတူလေ့ကျင့်နိုင်တယ်လို့ free for talk တို့အစရှိရဲ့ website တွေ Elsa Speak လို application တွေကိုအသုံးပြုပြီးတော့လေ့ကျင့်လို့ရပါသေးတယ်။ speaking partner ကိုတော့ Facebook group တွေနဲ့ Discord channel တွေမှာလိုက်လံရှာဖွေလို့ရပါတယ်။တကယ်လို့တငယ်ချင်းက native speaker တွေနဲ့မှစကားပြောလေ့ကျင့်နေတယ်ဆိုရင်တော့ Omega တို့ Omi TV တို့စတဲ့ website တွေမှာတွေ့ဆုံပြီးတော့စကားပြောလို့ရပါတယ်။ဒီလိုမျိုး speaking လေ့ကျင့်တာတွေများလာတဲ့အခါမှာတငယ်ချင်းတို့အနေနဲ့ advanced level ရောက်လာမှာပဲဖြစ်ပါတယ်။ advanced level မှာဆိုရင်တော့ reading နဲ့ writing ကိုပို့ပြီးတော့အသားပေးလေ့ကျင့်သင့်ပါတယ်။ဒီလိုမျိုးလေ့ကျင့်မယ်ဆိုရင်တော့ကိုပြောချင်တဲ့အကြောင်းအရာကို grammar ရောစကားအသုံးလုံးရောမှန်ကန်ကန်နဲ့ချိတ်ဆက်ပြီးတော့မှအသုံးပြုလာတတ်မှာပဲဖြစ်ပါတယ်။ပြီးတော့ကိုယ့်ရဲ့အတွေးခေါ်ပုံတွေအားစား native speaker တယောက်လိုတွေးခေါ်ပြီးတော့အင်္ဂလိပ်ဘာသာစကားကိုကျွမ်းကျွမ်းကျင်ကျင်နဲ့ဆရာကြကြအသုံးပြုတတ်သွားမှာပဲဖြစ်ပါတယ်။ကဲဒါဆိုရင်တော့တငယ်ချင်းတို့အနေနဲ့လုံးဝအခြေခံဖြစ်တဲ့ elementary ကနေ advanced level ထိရောက်အောင်ဘယ်လိုမျိုးလေ့ကျင့်ရမလဲဆိုတာကိုသိသွားပြီလို့ထင်ပါတယ်။ဒီအပြင်ဘာတွေကိုဦးစားပေးလေ့လာရမလဲဆိုတာကိုလည်းတည်တည်ချာချာပြပြခဲ့တာမို့လမ်းပြောက်နေတဲ့ဘေးကနေကင်းဝေးသွားပြီလို့ယုံကြည်ပါတယ်နော်။ဒီဗီဒီယိုလေးကကျမတို့အဖွဲ့သားတွေရဲ့ personal အမြင်နဲ့ပြုလုပ်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့တခြားသူတွေနဲ့ကွဲပြားကောင်းကွဲပြားနိုင်ပါလိမ့်မယ်။တကယ်လို့တငယ်ချင်းတွေနဲ့အင်္ဂလိပ်စာလေ့လာတဲ့နေရာမှာအခက်အခဲတွေ့နေရဲဆိုရင်တော့ဒီဗီဒီယိုလေးရဲ့ comment အောက်မှာကိုယ့်ရဲ့အခက်အခဲကိုဖော်ပြပြီးတော့အကြံဉာဏ်တောင်းလို့ရပါတယ်။ကျမတို့အဖွဲ့သားတွေကနေတငယ်ချင်းတို့ကြုံတွေ့နေရတဲ့အခက်အခဲတွေကိုအကောင်းဆုံးလေ့လာပြီးတော့ပြန်လည်ပြီးအကြံပေးနိုင်ဖို့ကြိုးစားသွားမှာဖြစ်ပါတယ်။နောက်များမှာလည်းအင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့အထောက်အကူဖြစ်စေမယ့်ဗီဒီယိုကောင်းလေးတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျမတို့ရဲ့ English Notebook Channel လေးကို Subscribe လုပ်ပြီးတော့ဗီဒီယိုကောင်းလေးတွေတင်မယ့်နေ့ကိုစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးထူးပဲတင်ရှိပါရရှင်။ See you all in the next video. Bye bye everyone.